ွက်သူတွေအားလုံးဒီကျေးဇူးပြုံးပြန်တဲ့အနေနဲ့လုပ်တဲ့ပွဲဆိုတော့ခုံယူစရာပါပေါင်းမဲ့လူတွေရင်ခုန်စရာပါဟုတ် Index ကဟို reasonable price နဲ့တကယ်ထိထိရောက်ရောက်ဟို product တစ်ခုပါသူကဟို product တစ်ခုဘယ် product မဆိုပေါ့နော်ဟိုကိုနဲ့တင်တော်တဲ့ product ရှိရမတင်တော်တဲ့ product ရှိရဟိုသွေးသားတွေမတူညီတဲ့ပုံမှာမူတရားပေါ့နော်သူများတပူသုံးရင်ကိုသုံးပူသုံးရင်သုံးအောင်ပဲပေါ့အဲ့ပုံမှာအဲ့ဟာပုံမှာအများကြီးမူတည်ပါတယ်ဟုတ် NS ကကျွန်တော်ရဲ့ကျွန်တော်ကြိုက်ဆုံးဆိုလို့ရှိရင် sample ရှိမယ် video tour ရှိမယ်ပေါ့နော်အဲ့ဒီတော့ NS ကကိုနဲ့အမြဲတမ်းအတူရှိနေမှာပါလုပ်ပြပါတယ်ကိုရန်ကနကိုရီးယားကဦးရင်ပေါ့အသားရေမကောင်းတဲ့လူဆိုတော့အရန်ဂယူဆိုင်ရပါတယ်နည်းနည်းလေးနေရဲထွက်ပြီးတာနဲ့အသားမဲသွားတာမျိုးပဲဆိုတော့အရန်ဂယူဆိုင်ရပါတယ်ဟုတ်ကျွန်တော် UV လိမ့်တာနဲ့မတည့်ဘူးမျက်နှာကိုကြာတော့လေအဲ့တော့ UV တောက်ရတယ်တောက်ဆေးရှိရဲ့ UV အရေပလင်းပေါ့အဲ့ဒါတောက်ရတယ်တခြားခံတော့ body ကြာတော့ဒီ UV production တွေလိမ့်ရတာပေါ့နော်တောက်ရတာကြာတော့သွေးသားတွေကိုရောက်တော့ကောက်ွယ်မှုတစ်မျိုးရှိရပါကျွန်တော်တောက်တာတော့ကြာပြီဆိုတော့တောက်ရတာကျွန်တော်တော့ပိုအဆင်ပြေတယ်လို့ထင်ပါတယ်လိမ့်ရတာကြောင့်လိမ့်ရတဲ့အချိန်ရှိရဲ့ပြီးရင်ချွေးထွက်တာနဲ့စီးကက်ကနဲ့မခံစားနိုင်လေဟုတ်ဒီကတော့ဟိုလေးချိန်ခန်းတော့ပြင်းပြင်းထန်ထန်တိတ်မလုပ်ပြဘူးလေအရန်ပူပြင်းတဲ့ခါကျတော့အဲရေမြမြတောက်ဖြစ်ပါတယ်ဟိုလူကဘာမှမလုပ်ပဲဒီတိုင်းပင်ပင်မမမလုပ်ပဲနေတော့မှပင်ပန်းနေတာဆိုတော့ဒီရည်ရလေအဲဆောင်အဲ့လိုမျိုးကတည်တန့်ထိန်ထိန်ရတာမျိုးတော့မရှိပါဘူးအဲပြီးတော့ကျွန်တော်ကဟို surgery ဆိုတဲ့ကိစ္စကကျွန်တော်ရဲ့ခံတော်ကိုအသွေးသားနေပဲပြန်လုပ်ထားတဲ့အတွက်ကြောင့်မလို့တိတ်ပြောစိုးရင်ဆရာဘာမှမရှိတော့တာပါဟုတ်အဲ့လိုမျိုးလှုပ်ထားတဲ့လူအတွက်တည်တန့်ထိန်ထိန်ရတာမျိုးမရှိပါဘူးပုံမှန်ပါပဲကိုယ့်ရဲ့နကူအသားရည်ပင်ပေါ်မူတည်ပါရဲ့ကိုယ့်ရဲ့အသားရည် sensitive ဖြစ်တာလားကျွန်တော်ဆိုညိုပင်မဲ့ sensitive ဖြစ်တယ်လေနည်းနည်းဆိုတာနဲ့အဲ့တော့ပို့ပြီးတော့ဂယူဆိုင်ရပါတယ်ဘာမှမရှိတော့ပါဘူးပြောခဲ့တယ်လို့ပဲပထမဆုံးကျင်နေနောက်ဆုံးကျင်ပါပညာလှူချောင်းမှုကတော့ကျွန်တော်အဲနောက်ထပ်ကားရိုက်ဖို့စီစဉ်ထားတယ်မြန်မာ idol လည်းရှိတယ်ကားရိုက်တာအောင်ခင်မင်းနဲ့လည်းရိုက်ဖို့ရှိတယ်ပြီးလို့ရှိရင်အောင်ခင်မင်းကနေမှခွင့်ပြုပေးထားတဲ့တခြား production နဲ့ရိုက်ဖို့လည်းရှိပါတယ်ဟုတ်ကဲ့မြန်မာ idol နဲ့ကားရိုက်နဲ့ညှိနေလို့တော့မှကျွန်တော်တို့ကြည်ကြံညှိနေပါတယ်အများကြီးအကောင်းဆုံးလုံးမှာပေါ့နော်ဟိုတနေ့တစ်တနေ့ပို့ပြီးမပြင်းတော့အောင်ပို့ပြီးတော့ကောင်းလာအောင်အများပို့ပြီးတော့စိတ်ဝင်စားမှုရှိလာအောင်ကျွန်တော်ဘာတွေထပ်ပြီးတော့စူးစမ်းကြမလဲဆိုတော့မူတည်ပါရဗျကျွန်တော်ရဲ့အပိုင်းပဲပေါ့နော်ကိုတောင်ဝင်ယူထားတဲ့အပိုင်းကိုပဲကိုနဲ့ဆွေးနွေးပြတာများပါတယ်ကျန်တဲ့အပိုင်းတွေကအားလုံးကလွတ်လွတ်ဝဝလောက်ကြတာဒီနေ့ဒီချိန်နေ့ဟိုကျွန်တော်ပါတယ်ဆိုတာပဲသိသေးတာဒိုင်းနေပြန်ပါလာတယ်ဘယ်သူတွေပြန်ပါမယ်မပါဘူးဆိုတော့ကျွန်တော်မသိဘူးအဲဒီတော့အဲ့လိုမျိုးလွတ်ဝတာဒိုင်းနေအကုန်သဘောကျပါတယ်ကျွန်တော်နဲ့အတိုင်းပေါက်အကုန်ညီကြတာဆိုတာဟိုအောင်ခင်မင်းကဟိုကျွန်တော်ကိုခေါင်းဆောင်မင်းသားတင်ထားတဲ့အတွက်ကြောင့်မလို့တခြားလာပြီးတော့ကမ်းလန်းတဲ့အခါမျိုးကြောက်လို့ရှိရင်ခေါင်းဆောင်မင်းသားဖြစ်တဲ့ကာရက်တာမျိုးကိုပို့ပြီးတော့မှရွေးချယ်ပေးဖြစ်ပါတယ်ဟုတ်အဓိကပြိုင်ပွဲဝင်တွေပို့ကောင်းလာမယ်ပို့ရွေးချယ်မှုတွေပို့မြင့်တက်လာမယ်ကိုကအဲ့ဒီကျွန်တော်ကြောင့်များသောအားဖြင့်ကတော့ဖြစ်တည်သွားတဲ့အပေါ်မှာလိုက်ပြီးတော့လှုပ်ပေးရတဲ့အပိုင်းတွေပို့များတာ哦အဲ့ဒီဖြစ်တည်သွားတဲ့အပေါ်ဟာတွေကပို့ပြီးကြွလာဖို့ပဲရည်ကြီးပါတယ်အဲ့ဒါမှကိုလောက်ရတာပို့ကောင်းမှာပေါ့နော်အားလုံးကျေးဇူးတင်ပါတယ်ခရီးသားသမီးအေးကြပါစေ